ิงลาบ้าทาริกาซีวาปัญญาชินฟาร์มาซิสต์โอวาทีนี้สรุปเช่นซีวาปหุตุดาเชียร์รีวิวโลดาอับไปเช่าอยากไปพิบาร์เลยทีนี้มาอเมริกาเมริกาซีวินซามเอวิจาซีซีจาซีเป็นซีรีส์จังกูซึ่งนี่มาพิบาร์เลยดีเกลูน้ำเลยราชิโลเช่นก็แม่มามีลูยาบาร์เลยเนาะโอเคทีนี้มาวิจาเป็นซีรีส์เนี่ยแต่ที่พิวามันอัจฉริย์FDA อดีตแมพยูกูเลชิงเทนซีรีเน่ซีกว่าด้วยมาชีเร่โอเวอร์เดอะเคาน์เตอร์เป็นซีตชูอาจารย์กูซึ่งนี่มาพิบาร์เร่ไอ้เจ้าเนเน่ดีไว้จะเป็นซีรีเน่แต่ที่พิวามันอัจฉริย์กูซึ่งนี่บาร์เม่สุดยอดทีนี้ขึ้นมาออนไลน์บอกมาไว้จะซีจะเป็นซีรีก้าอาจารย์ยาสูบซีเอ็มเอพีชินีเร่ FDA เล่นแมพไม่จะตีเร่FDA ก็อติมันไม่ปิ้วท่าได้เป็นซีรีส์เอาปีเสียเวรแล้วแม่ป่ามาตาว่าแม่เป็นซีรีส์โอ้ที่ออนไลน์บอกว่านี่อร่อยตะกูเวรู้ยากดีบาร์เนี่ยดีฮะก็ตอนที่พี่ว่าแม่ปฐมาอัจฉริยะพาเจ้าเลยสู้รอที่ซีบอยลงงานชิ้นหนึ่งอันนี้เนี่ยรออเมียยายเองปีโอตัวยาวมาเวตู้บรอดเดะกงมัวอธิกาบ่เนาะถ้าเป็นแม่ต้องช่วยได้ตัวอันนี้เนี่ยรอเป็นพี่ยอเจ้าใหม่พาพี่ๆสู่พี่รอลงว่าไม่ผิดเต็มเอาเนาะแล้วท่านจะเสียคุณในเดียวงาสีกว่าเทียบเนี่ยลายเป็นสีเลี้ยมยูมาตามีดารุตระเป๋าซีบิวทรามีนป่าวเวนี่เลยตาเจ้า FDA เปลี่ยนพี่ยอรีคอลเปลี่ยนเราเด็ดที่สีอยู่สีกว่าเทียบนี่บอกเปลี่ยนพี่ยอยกเต็งไอป่าเลยพาเจ้าเลยสู่รอที่ซีบิวทรามีนก็นั่นลงยอกะเจ้าแก่โยกาอเตยโยกาเนี่ยเสยโยกาดิพิสีนายรู้ปะถ้าเจ้าออนไลน์บอกมาดิซีปงนี่เนี่ยยาวนาด้วยรู้สิแล้ววะไม่ต้องปานเนาะโอเคถ้าก็รอเมียนมาနိုင်ငံ FDA ก2019คุณในมาจินญาเฉ่ทุบทาราဖြစ်ပါတယ်ဆိုတော့ဒီမြန်မာနိုင်ငံ FDA အနေနဲ့ကလည်းစီဗီရမင်းပါဝင်တဲ့ပိန်ဆေးကိုတင်သွင်းခွင့်ပိတ်ပင်ထားပါတယ်ဒါကဘဟုတုတအနေနဲ့အရှိဦးစွာအသိပေးတာဖြစ်ပါတယ်နောက်ထပ်ဆေးတစ်မျိုးအကြောင်းကိုဆွေးနွေးပါမယ်သူက Best Chi Quick Slimming Capsule ဖြစ်ပြီးတော့သူမှာ Hidden Drug Ingredients ဆိုတဲ့ဒီဆေးဘူးခုံလေးဘယ်မှာဖော်ပြမထားရဲပေါ့နော်ဓာတုထွက်ပေါင်းနေပါဝင်နေတယ်လို့သူရှိရတယ်ဒါကဆေးဘူးပုံစံဖြစ်ပါတယ်အဲ့တော့ FDA ကသူ lab ထဲမှာစစ်ဆေးကြည့်တဲ့အခါဒီပိန်ဆေးမှာပေါ့နော်ဆောစောတော့ကပြောခဲ့တယ်ဒါမြင့်ဓာတုထွက်ပေါင်း sibutramine ပါဝင်နေပါတယ်ဒီ sibutramine ကို2010ကလေးကဒီ FDA ကဘန်လုပ်ခဲ့တာဖြစ်ပါတယ်ဒီဓာတုထွက်ပေါင်းကိုပိန်ဆေးတွေမှာအသုံးပြုခွင့်လုံးဝပိတ်ပင်ထားပါတယ်နော်ဒါကခုလက်ရှိမြန်မာနိုင်ငံဈေးကွက်အတွင်းမှာရောင်းချနေတဲ့ Best Chi တစ်စိတ်ပိန်ဈေးဖြစ်ပါတယ်ဒီမှာပါဝင်ပစ္စည်းတွေကြည့်မယ်ဆိုရင်ရှားဆောင်လက်ပတ်ပဲမျိုးစိဂျာရွက်ချင်းစင်းလင်းစိစတဲ့ဖြစ်ပေါ့နော်ဆိုတော့ဒီ ingredients မှာဖော်ပြထားတဲ့အတိုင်းပါရင်တော့ကျန်းမာရေးကိုစိုးကျိုးမထိခိုက်စေနိုင်ပါဘူးအမေကိုရီနိုင်ငံမှာသူတည်တနာအားနေတဲ့အတွက်ကြောင့်ဆေးဘူးကိုပုံစံပြောင်းပြီးတော့လာရောက်လို့ရှိရင်လည်းကိုရီးအနေနဲ့မသိနိုင်ပါဘူးเนาะအဲတော့ဘယ်လိုမှချင်းလဲဆိုရင်တော့ကြော်ညာတဲ့အတိုင်းပဲမျက်စိမိတ်ပြီးတော့မယုံပါနဲ့ဗီဒီယိုဆိုချိုးလုံးဝမရှိဘူးဆိုတဲ့ဆေးမရှိပါဘူးအထူးသဖြင့်ပိန်ဆေးတွေကဗီဒီယိုဆိုချိုးတွေရှိပါတယ်ဒါလေးကိုမှချင်ပါတယ်တောက်တာမတောက်တာကတော့ကိုယ်တိုင်ဆုံးဖြတ်ပါဒီတော့ FDA အသေးမှတ်ပြုထားတဲ့ဈေးရောမရှိဘူးလားဆိုလို့ရှိရင်ရှိပါတယ်ဒီ2021ခုနှစ်အထိ US FDA ကအသေးမှတ်ပြုထားတဲ့ဈေး10မျိုးရှိပါတယ်ဒီထဲမှာ Phentermine, Diethyl Propion, Benz Phentermine, Phentermine, Olistat,Bupropion, Naltrexone, Liraglutide, Setmelanotide, Semaglutide ဆိုပြီးတော့ရှိပါတယ်။အမှဒီဆေးတွေအားလုံးကလေ
prescription ဆိုတဲ့ဒီဆရာဝန်ဆေးညွှန်းစာထဲမှာဝယ်ရမယ့်ဆေးတွေဖြစ်ပါတယ်မြန်မာနိုင်ငံမှာရရှိနိုင်တာဆိုရင်တော့ Orlistat နဲ့ Liraglutide ရှိပါတယ် Okay ဒီဆရာလေးမှာကြည့်မယ်ဆိုလို့ရှိရင် Orlistat က GI lipase inhibitor တစ်မျိုးဖြစ်ပါတယ်သူ့ကိုအသက်12နှစ်နဲ့အထက်ကစပြီးတော့တောက်နိုင်တယ်လို့ FDA ကတရားဝင်အတည်ပြုထားပါတယ် Orlistat က lipase inhibitor ဖြစ်ပြီးတော့ကိုစားလိုက်တဲ့အစာထဲမှာအဆီတွေပါတယ်ဆိုလို့ရှိရင်ဒီအစီတွေကိုဥကနေမဆုပ်ယူနိုင်အောင်လို့ဖန်ထားပေးပါတယ်။ဆိုတော့ဒီမဆုပ်ယူလိုက်တဲ့အစီတွေကဝင်သွားတဲ့အခါမှာဝင်ထဲမှာပါသွားတာပေါ့နော်။ဆေးရဲ့ဆိုးကျိုးတွေအနေနဲ့ကတော့ခေါင်းမူတာ၊ဘိုင်းအောင်တာ၊ရာသီသွေးဆင်းမမှန်တာ၊အစီဝင်သွားတာ၊ဆေးလုံချားတာတွေဖြစ်စေနိုင်ပါတယ်။ Okay ဒီ slide လေးက Orlistat ရဲ့ mechanism of action လို့ခေါ်တယ်။ဒီဆေးဘယ်လိုအလုပ်လုပ်လဲဆိုတာကိုတေးုပ်ပြထားတာဖြစ်ပါတယ်ဒါလေးကဒါလီကိုတိုင်းဆွဲထားတာပါဒါက fat ဆိုတဲ့အဆီဖြစ်ပါတယ်ကိုစားလိုက်တဲ့အစာထဲမှာပါလာတဲ့အဆီပေါ့နော်အဲ့တော့အဆီပါလာပြီဆိုလို့ရှိရင်သူကဒီ pancreas က lipase လေးတွေကိုထုတ်ပေးပါတယ်ဒီ lipase လေးတွေကဘာလုပ်တာလဲဆိုတော့သူကအဆီတွေကိုစုပ်မှာအဆီတွေကိုစုပ်ပြီးတော့ဒီ duodenal mucosa ဆိုတာဥလမ်းကြောင်းထဲကိုရောက်သွားမှာပေါ့နော်အဆီတွေဥလမ်းကြောင်းကနေပြီးတော့ဆုပ်ယူသွားမှာဖြစ်ပါတယ်ဒါကပုံမှန်ဖြစ်စဉ်မှာဒီဘက်တစ်ခုမှာကြည့်မယ်အဆီစားလိုက်တဲ့နေရာမှာပါလာတယ်အဲဒီခါမှာထုံးစံအတိုင်း pancreas ကနေ lipase ကိုထုတ်မယ် okay သူကအဆီတွေကိုစုပ်မှာဒါပေမဲ့ Orlistat ဆိုတဲ့ဆေးကိုလည်းကိုတောက်လိုက်တဲ့အခါမှာဆိုရင်ဘာဖြစ်သွားမလဲဆိုတော့သူက lipase inhibitor ဖြစ်တဲ့ဒီ lipase ကိုတွားပြီးတော့ပိတ်တယ်။တွားပြီးပိတ်လိုက်တဲ့အခါမှာဆိုတော့ကြတော့ဒီအဆီတွေကိုဥလမ်းကြောင်းကိုမဆုပ်ယူတော့ဘူး။အဲ့ဒီမဆုပ်ယူလိုက်တဲ့အဆီတွေကဝင်းထဲမှာပါသွားမှာဖြစ်ပါတယ်။အဲ့ဒါဆိုရင်နားလည်မယ်ထင်ပါတယ်။ Okay မြန်မာနိုင်ငံမှာရရှိနိုင်တဲ့ Orlistat brand name တွေဖြစ်ပါတယ်။Coverlix, EcoSlim, Olifit, Orbilit, Orlis, Oliver, Senica, Citrim နေဖြစ်ပါတယ်60 mg တမျိုးပဲ over the counter ဝယ်လို့ရမှာเนาะ120 mg တောက်မယ်ဆိုရင်เนาะဆရာဝန်နဲ့အရင်ဆုံးတိုင်ပင်ဖို့လိုပါတယ် Okay ဒီ Orlistat ဆေးကိုဘယ်လိုတောက်ရမလဲဆိုတာကိုဆွေးနွေးပါမယ်60 mg တောက်မယ်ဆိုလို့ရှိရင်တစ်နေ့3ချိန်အစာစားချိန်မှာတောက်ရပါမယ်။အစာစားစားပြီးဆိုတဲ့အချိန်ကနေတစ်နာရီအတွင်းဆေးတောက်ရမှာဖြစ်ပါတယ်။တကယ်လို့ကိုအစာမစားဖြစ်ဘူးဒါမှမဟုတ်ကိုစားတာတွေကအဆီမပါဘူးဆိုလို့ရှိရင်အဲ့ဒီအနက်မှာဆေးမတောက်ဘဲနဲ့ကြော်လိုက်လို့ရပါတယ်။တစ်နေ့ကို3ချိန်ထက်ပိုမတောက်ပါနဲ့။ဒီ slide လေးကဗဟုသုတအဖြစ်ပြောပြမှာဖြစ်ပါတယ်။ဒီ Orlistat ဆေးရပေါ့နော်သူက dose dependent reductions in fat absorption ဆိုတာကသူအဆီကိုမဆုပ်ယူအောင်တားပေးနိုင်တဲ့ရွှမ်းရည်တက်တီးကသူ့ရဲ့ဆေးပမာဏပေါ်မူတည်တယ်လို့ဆိုပါတယ်ဆိုလိုတာက60 mg တောက်တာထက် 120 mg ကိုတစ်နေ့3ချိန်တောက်မယ်ဆိုလို့ရှိရင်သူကစားလိုက်တဲ့အစာတွေကနေပြီးတော့အဆီတွေကို30ရာခိုင်နှုန်းရှော့ချပေးနိုင်မှာဖြစ်ပါတယ်။ဒါပေမဲ့ကိုကဆေးပမာဏများများတောက်လေအစီဆုပ်ယူမှုကိုများများရောချနိုင်မှာလားဆိုတော့အဲ့လိုလည်းမဟုတ်ပြန်ပါဘူး။သူကတစ်နေ့ကို400 mg ထက်ကြော်တောက်လေဒီ30ရာခိုင်နှုန်းထက်ပိုပြီးတော့အစီကိုရောချနိုင်စွမ်းမရှိဘူးလို့ဆိုပါတယ်။ဒါကြောင့်တစ်နေ့ကို120 mg တောက်မယ်ဆိုလို့ရှိရင်လည်းသုံးချိန်ပဲဒီထက်ပိုပြီးတော့မတောက်ရပါဘူးเนาะ Okay တတိထားရမယ့်တစ်ချက်ပြောပါမယ်။ဘာလဲဆိုတော့ဒီ Orlistat ဆေးကကိုစားလိုက်တဲ့အစာထဲမှာပါဝင်တဲ့အဆီကိုဆုပ်ယူမှုရောကြစေတဲ့ဆေးဖြစ်တယ်။ဒီတော့ Vitamin C မှာရေမှာပျော်ဝင်တဲ့ Vitamin ရှိတယ်လို့အဆီမှာပျော်ဝင်တဲ့ Vitamin ရှိတယ်။ Orlistat ဆေးကအဆီကိုဆုပ်ယူမှုရောကြစေတာဖြစ်တဲ့အတွက်ကြောင့်အဆီမှာပျော်ဗီတာမင် ADEK ကိုဆုပ်ယူမှုလဲရောကြစေမှာဖြစ်ပါတယ်။ဒီတော့ဘယ်လိုလုပ်ရမလဲဆိုလို့ရှိရင် multivitamin ကိုတစ်နေ့တစ်ချိန်တောက်ရပါမယ်။
တောက်တဲ့အခါမှာအော်လစ်စတက်နဲ့အတူတွဲမတောက်ရပါဘူးအော်လစ်စတက်ဆေးမတောက်ခင်2နာရီအလိုဒါမှမဟုတ်အော်လစ်စတက်ဆေးတောက်ပြီး2နာရီအကြာမှာမัลတီဗိုက်တာမင်တစ်နေ့တစ်ချိန်တောက်ပေးပါတော့ဒီအော်လစ်စတက်ဆေးမတောက်ခင်မှာပေါ့နော်ကိုတောက်နေကြဆေးတွေနဲ့အတူတွဲတောက်လို့ရမရနောက်ပြီးတော့ကိုမှရှိနေတဲ့ယောဂအခန်းနဲ့တဲ့မတဲ့ဒါတွေကိုလည်းဆန်းစစ်ဖို့အတွက်ဒီအော်လစ်စတက်ဆေးမတောက်ခင်ကျန်းမာရေးပညာရှင်တွေနဲ့တိုင်ပင်ဖို့လိုပါတယ်ဘသူတွေမတောက်ပါဘူးလဲဆိုရင်တော့ကိုဝင်ရဖို့ကြိုးစားနေတဲ့သူတွေကိုဝင်ဆောင်တဲ့နှုတ်တမိခင်တွေအသက်7နှစ်အောက်ကလေးတွေအော်လစ်စတက်ဆေးကိုမတောက်ရပါဘူးโอเคဒီဆေးရဲ့ဘေးထွက်ဆိုးကျိုးတွေကတော့ဒီအော်လစ်စတက်ကစားလိုက်တဲ့အစာအနေအစီတွေကိုစုပ်ယူမှုရောကျစေမှာဖြစ်ပြီးတော့ဒီအစီတွေကဝင်းရနေသွားမှာဖြစ်တဲ့ကြောင့်အစီဝင်းသွားတာဖြစ်နိုင်တယ်။ခါမူးတာ၊ဘိုက်အောင်တာ၊အလျင်စလိုပေါ့နော်ဝင်းသွားချင်တာတွေဖြစ်တတ်တယ်။ဒါပေမဲ့နောက်ပိုင်းမှာတော့ဒီဆိုးကျိုးတွေကတဖြည်းဖြည်းချင်းလျှော့နေသွားမှာဖြစ်ပါတယ်။ကိုစားတဲ့အစာမှာအစီတွေပါတာအများကြီးပဲဆိုလို့ရှိရင်တော့ဒီဘေးထွက်ဆိုးကျိုးကပိုပြီးတော့ခံစားရနိုင်ပါတယ်။နောက်ဆေးတစ်မျိုးက liraglutide ဖြစ်ပါတယ်။သူက injection ထိုးဆေးအနေနဲ့လာတာဖြစ်ပြီးတော့ subcutaneous ဆိုတဲ့အရေပြားအောက်ကနေထိုးရမှာဖြစ်တယ်။ဆီးချိုယောဂရှိတဲ့သူတွေမှာအဝလွန်ယောဂထိန်းချုပ်နိုင်ဖို့အတွက်ထိုးရတဲ့ဆေးဖြစ်ပါတယ်။ဒါပေမဲ့ဒီ liraglutide ကိုကြောက်ကက်ယောဂ၊အသည်းယောဂ၊ thyroid gland ယောဂရှိတဲ့သူတွေကိုဝင်ဆောင်နူတိုင်းမိခင်နဲ့အသက်10နှစ်အောက်တွေမှာအသုံးမပြုရပါဘူးကိုကသွေးကြည်ဆီးတောက်နေရသူဖြစ်ပြီးတော့ဒီ liver glutide ဆေးလဲထိုးနေတယ်ဆိုလို့ရှိရင်တော့ iron test ကိုပုံမှန်စစ်ဆေးဖို့မမေ့ပါနဲ့ liver glutide ရဲ့ဘေးထွက်ဆိုးကျိုးတွေထဲမှာခေါင်းမူတာ၊အော်အန်တာ၊ဝမ်းချုပ်တာ၊အစာစားချင်စိတ်မရှိတာ၊အစာမကြေတာ၊တခါတလေလဲဝမ်းလျှောတာ၊ pancreas ရောင်တာ၊ကြောက်ကက်ထိခိုက်တာသွေးရင်းတခြားတဲ့ယော့နေပြီးတော့ခေါင်းမူတာတွေဖြစ်နိုင်တယ်။ဘေးထွက်ဆိုးကျိုးတွေရှိတဲ့အတွက်ကြောင့်ဒီ liver glutide ဆေးထိုးလို့ရမယ်အာနိသင်ကောင်းကျိုးကဆိုးကျိုးထက်ပိုပြီးတော့တာနေတယ်ဆိုမှအသုံးပြုသင့်ပါတယ်။ဒီတော့ဒီဝေးကျပိတ်ဆေးတွေအားလုံးကိုခြုံငုံပြီးတော့ကြည့်မယ်ဆိုလို့ရှိရင်တော့ prescription only ဆိုတဲ့ဆရာဝန်ဆေးညွှန်းစာထဲမှာဝယ်လို့ရတဲ့ဆေးတွေရဲ့over the counter ဆိုရဲဆေးညွှန်းစာမလိုပဲဝယ်လို့ရတဲ့ဆေးတွေဆိုပြီးတော့နှစ်မျိုးခွဲခြားသွားမှာဖြစ်ပါတယ် prescription ဆေးတွေဆိုတာကြတော့သုတေသနပေါင်းများစွာစမ်းသပ်လေ့လာထားတဲ့ clinical trials တွေရှိတဲ့အတွက်ကြောင့်ပို့ပြီးတော့စိတ်ချရတယ်ဒီဆေးတွေရဲ့ကောင်းကျိုးဆိုးကျိုးတွေကို research paper တွေနဲ့သေချာလေ့လာထားတာမို့လို့ပါover the counter ဆေးတွေအားကြတော့ဆေးရဲ့ကောင်းကျိုးဆိုးကျိုးတွေကိုတေချာလေ့လာထားတဲ့သုတေသနအထောက်အထားအခိုင်အလုံးမရှိပါဘူး clinical trial တွေလည်းလုံးဝမရှိတာလည်းဖြစ်နိုင်ပါတယ်ဒီ over the counter ဝေးကျပိတ်ဆေးတွေကဆေးဘူးခုံမှရေးထားတဲ့ drug bound တွေအပြင်တားမြစ်ဓာတ်ရု drug bound တွေလည်းပါဝင်နေနိုင်တယ်နောက်ပြီးတော့သူတို့ကြော်ညာထားတဲ့အတိုင်းအာနိသင်ကရချင်မှရမှာပါကံစူပါကြောင့်ဈေးကွက်ထဲရောက်လာလဲဆိုတော့သူတို့တွေကဖြည့်ဆွက်ဆေးအနေနဲ့တင်သွင်းတာဖြစ်တဲ့အတွက်ကြောင့်မလို့ FDA ကိုဖြတ်ဆရာမလိုပါဘူး FDA ကိုဖြတ်ဆရာမလိုပဲဖြည့်ဆွက်ဆေးအနေနဲ့ဈေးကွက်ထဲကိုဓာတ်ရိုက်ဝင်ရောက်လာနိုင်ပါတယ်နောက်ပိုင်းမှာ FDA ကဆေးကိုစစ်ဆေးကြည့်လို့မှတားမြစ် drug ပေါင်းတွေ့တယ်ဆိုလို့ရှိရင်တော့ဈေးကွက်အတွင်းကနေပြန်ပြီးတော့ရုပ်သိမ်းမှာဖြစ်ပါတယ်ဒါကြောင့်ကိုရွေးချယ်တဲ့ဆေးကဆေးချရရရဲ့လားခန္ဓာကိုယ်ပေါ်ကိုဘယ်လိုအကျိုးသက်ရောက်မှုတွေရှိလဲဆေးရဲ့ဘေးထွက်ဆိုးကျိုးတွေအရောဘာတွေလဲဆိုတာကိုဒါကိုယ်တိုင်းပေါ့နော်တိကျလေ့လာဖို့အရေးကြီးပါတယ်နောက်တစ်ခုအကျတော့ဒီ natural ဆိုတဲ့အသုံးနှုံးပေါ့နော်သူကဒီတဘာဝတိဦးတိဖို့တဘာဝအပင်အနှံအမြင့်ခောက်ကနေထုတ်လုပ်ထားတယ်ဆိုလို့ရှိရင်လူအများစုကဘေးကင်းတယ်ဘေးထွက်ဆိုးကျိုးမရှိဘူးလို့ယူဆတာများတယ်လေအမှန်ကတော့အဲ့လိုလုံးဝမဟုတ်ပါဘူးเนาะတကယ်ကလေဒီ
แต่ว่าว่าทุเรียนซีเรียอันนี้ถึงปูมีหัวปีไหนนะพี่ป๋าเนี่ยอุปมาดีแอปเปิลสูเรียแอปเปิลอันนี้บ่เนาะทุเรียนเป็นซีอาสูโลชินจะมาสูจูเรียพิเศษไหนเนี่ยด้วยเจ้า FDA ตามยึดเข้าไปเลยแต่ที่ทายาเมอเชกะที่แอปเปิลอันนั้นหนูอเมริกาเข้ากันในทุเรียนทายาสีจะเป็นซีเรียมาบ่เนาะซีผู้คนมาพอบยามาทายาทรัพย์บ้างนี่ปาวินีนายบาร์เลยกูว่าซีบุคมาบาร์เลยเลเบลิโอไปแพ้ไปแล้วอ๋อทาริยาพีกินนาเบสูไปแล้วยูซาลูไม่เอาบ่เนาะทีซีมาเดช้าบาทรัพย์บ้างนี่ปานี่เลยสุราโวแลบอราทอรี่เดมาซิซีจีมาติมาโมโลบาโอเคอะคูซีกว่าด้วยมาไว้ลุยอะไรโอเวอร์เดอะเคาน์เตอร์ไว้จะเป็นซีรีส์อาจารย์กูซีนี้บาเมปัจจุบันที่คู่กันWhite kidney beans extract ဖြစ်ပါတယ်. Phaseolus vulgaris လို့ခေါ်ပါတယ်. ဒီ white kidney beans extract ကဘယ်လိုမျိုးဝေးကြားစေတာလဲဆိုလို့ရှိရင်ကိုစားလိုက်တဲ့ carbohydrate တွေကိုအစာခြေဖြတ်တဲ့လုပ်ငန်းစဉ်နှေးစေတယ်.နောက်ပြီးအစာကိုဥလမ်းချောင်းကနေစုပ်ယိုမှုညှော့နည်းစေပြီးတော့ဝေးကြားစေတာဖြစ်ပါတယ်.ဒီ Phaseolus vulgaris ကိုစမ်းသပ်ထားတဲ့သုတေသနတစ်ခုရှိပါတယ်။ဒီသုတေသနထဲမှာဆိုလို့ရှိရင်အဝလွန်တဲ့လူ120ပါဝင်နဲ့ရက်ပေါင်း35ရက်အကြာမှာ4ပေါင်ရောက်ကြတာကိုတွေ့ရှိထားပါတယ်။ဒါပေမဲ့တစ်ခုရှိတာကတော့ဒီသုတေသနမှာပါဝင်တဲ့လူ120စလုံးကသူတို့သတ်မှတ်ထားတဲ့စားသောက်မှုပုံစံအတိုင်းစားရတယ်။နောက်ပြီးတော့ကိုယ်လက်လှုပ်ရှားမှု exercise ပါပူးတွဲပြီးတော့လုပ်ဆောင်ရတာဖြစ်ပါတယ်။ဒါကြောင့်ပြောချင်တာကကျန်းမာရေးနဲ့ညီတဲ့စားသောက်မှုပုံစံမရှိဘူးကိုလက်လှုပ်ရှားလည်းမလုပ်ဘူးဆိုလို့ရှိရင်တော့ဝေးကြဖို့ကခင်းရင်ပါတယ်အွန်လိုင်းမှာကြော်ညာနေတဲ့ဆေးတော်တော်များများမှာဆိုရင်ကြတော့စားချင်တာစားလေ့ကျင့်ခန်းလည်းလုပ်ဆရာမလိုဘူးဝေးကြရတယ်အစီကြရတယ်ဆိုတာတွေကမဟုတ်ပါဘူးเนาะပင်ဆေးလဲတောက်တယ်ကျန်းမာရေးနဲ့ညီတဲ့စားသောက်မှုပုံစံအတိုင်းလဲစားမယ်ကိုယ်လက်လှုပ်ရှားလည်းရှိပါမှကိုလိုချင်တဲ့ weight ကိုကျနိုင်မှာဖြစ်ပါတယ်။နောက်တစ်မျိုးက apple cider vinegar ဖြစ်ပါတယ်။ပန်းသီးရှာလက်ကာရည်ပါ။ဒီပန်းသီးရှာလက်ကာရည်ကိုအခြေခံပြီးတော့ထုတ်လုပ်ထားတဲ့အစီကျပြည့်စွက်ဆေးတွေနဲ့ပတ်သက်ပြီးသုတေသနစမ်းသပ်ထားတာတော့တခုမှမရှိပါဘူး။ဒါပေမဲ့ပန်းသီးရှာလက်ကာရည်စစ်စစ်ကိုအသုံးပြုပြီးတော့စမ်းသပ်ထားတဲ့သုတေသနနှစ်ခုတော့ရှိပါတယ်။ဒီသုတေသနစာစာအရဆိုလို့ရှိရင်တနေ့ကိုပန်းသီးရှာလက်ကာရေခမင်းစားသောနှစ်စွန်းတောက်ရမယ်၃လအကြာမှာနှစ်ပေါင်ကနေ၄ပေါင်ရောကြစေတယ်နောက်သုတေသနတစ်ခုမှာတော့၁၂လအကြာမှာ၃ပေါင်ကနေ၄ပေါင်ရောကြစေတယ်လို့တွေးရှိထားပါတယ်ဒီနေ့ခေတ်မှာပန်းသီးရှာလက်ကာရေအသုံးပြုပြီးထုတ်လုပ်ထားတဲ့အစီအကျဖြည့်စွက်ဆေးတွေရှိလာတယ်ဒါပေမဲ့ဒီဖြည့်စွက်ဆေးတွေနဲ့ပတ်သက်ပြီးတော့စမ်းသပ်ထားတဲ့သုတေသနအခိုင်အမာတော့မရှိသေးပါဘူးဒီတော့ပန်းသီးရှာလက်ကာရေးစစ်စစ်ကိုသူ့အတိုင်းတောက်မယ်ဆိုလို့ရှိရင်တတိထားရမယ့်အချက်လည်းရှိပါတယ်ဘာလဲဆိုတော့ပန်းသီးရှာလက်ကာရေးကအက်ဆစ်ဒက်အရန်ပြင်းတယ်ဒါကြောင့်သူ့အတိုင်းတောက်လို့ရှိရင်သွားနဲ့သဖုံးတွေကိုထိခိုက်စေပါတယ်အဲ့ဒီတော့တစ်ခါတောက်လို့ရှိရင်ပန်းသီးရှာလက်ကာရေးတစ်စွန်းဒါမှမဟုတ်နှစ်စွန်းကိုရေနဲ့ရောရပါမယ်အဲ့တော့ acid တက်ကပျော့သွားမယ်ပေါ့နော်။ရေနဲ့ရောပြီးတော့မှအစာမစားမီဒါမှမဟုတ်အစာနဲ့တွဲပြီးတော့တောက်ပေးပါ။ဒီပန်းသီးရှာလက်ကာရေကဝေးကြတယ်ဆိုပြီးတော့အများကြီးလဲတောက်လို့မရပါဘူး။သူကခန္ဓာကိုယ်အတွင်းကပိုတက်ဆီယမ်ဓာတ်တွေရောကျစေနိုင်လို့ပါ။ဒီအခါမှာဆိုရင်ကျန်းမာရေးဆိုးကျိုးတွေကဖြစ်လာနိုင်ပါတယ်။အထူးသဖြင့်ဆိုလို့ရှိရင် diuretic အုပ်စုဝင်သွေးတို့ကျစေတောက်နေရတဲ့သူတွေမှာဆိုလို့ရှိရင်ပိုတက်ဆီယမ်ဓာတ်ကညှော့နေနေနိုင်တယ်။ဒါကိုပန်းသီးရှာလက်ကာရည်တွေထပ်တောက်မယ်ဆိုလို့ရှိရင်ပိုဆိုးစေနိုင်တာကိုသတိပြုပါပါမယ်။ Okay ။နောက်ဆုံးအနေနဲ့မှာချင်တာကတော့ over the counter ဝေးကျပိန်ဆေးတွေကိုတောက်တော့မယ်ဆိုလို့ရှိရင်ဒီဆေးမှာပါဝင်တဲ့ဓာတုထွက်ပေါင်းတွေရဲ့ကောင်းကျိုးဆိုးကျိုးတွေကိုကိုယ်တိုင်ရှာဖွေလေ့လာပါ။ FDA ကဝန်ထင်လုပ်ထားတဲ့ဆေးဟုတ်မဟုတ်ဆိုတာကိုစစ်ဆေးပါ။နောက်ပြီးတော့ FDA ကတားမြစ်ထားတဲ့ဝေးကျဆေးတွေကိုလုံးဝမတောက်ပါနဲ့